မင်္ဂလာပါဆရာမကတော့တခုတက်ကတူယောဂဗီဒဌာနမှာကတိကတော်ဤဆိုဖြစ်ပါတယ်ရှင်ဒီနေ့ဆရာမတင်ကြားပို့ချမဲ့သင်ခန်းစာကတော့တတိယနေ့ယောဂဗီဒနေ့တင်နဲ့ကြောင်းသားကြောင်းသူများအတွက်ဒုတိယနေ့ဘဝမှာသင်ကြားရမယ်မော်ဂျူးနံပါတ် 4 ဂလိုက်ကိုလိုဆစ်ဆိုတာကတော့ဂလိုက်ကိုစ်လို့ခေါ်တဲ့ဝဟာရနဲ့လိုက်ဆစ်လို့ခေါ်တဲ့ဝဟာရကိုပေါင်းစပ်ထားတာဖြစ်ပါတယ်။ဂလိုက်ကိုဆိုတာကတော့ဂလူးကိုစ်ရဲ့ရှေးခေါ်နာမည်တစ်ခုဖြစ်ပြီးလိုက်ဆစ်ဆိုတာကတော့ပျောက်ကွဲခြင်းလို့အဓိပ္ပာယ်ရပါတယ်။ဒါကြောင့်မို့လို့ဂလူးကိုစ်လို့ခေါ်တဲ့ကာဘိုဟိုက်ဒရိတ်မော်လီကျူးများကိုပျောက်ကွဲစေတဲ့ဖြစ်စဉ်ဖြစ်
ဒီကာဗွန်ရေအတွက်ခြောက်လုံးပါတဲ့မော်လီကျူလေးဟာကာဗွန်၃လုံးစီပါတဲ့မော်လီကျူဖြစ်ပြုတ်ကွဲသွားပါတယ်။ကာဗွန်၃လုံးပါတဲ့မော်လီကျူတစ်ခုကတော့ဒိုင်ဟိုက်ဒရောက်ဆီအက်ဆီတိုဖော့စဖိတ်ဖြစ်ပြီးနောက်တစ်ခုကတော့ဂလီစရောဒီဟိုက်ဒရီဖော့စဖိတ်မော်လီကျူပဲဖြစ်ပါတယ်။ပိုင်ရူဖိတ်မော်လီကျူရရှိအောင်ဆက်လက်ပြီးရွေးရှင်လုံးဆောင်သွားရမယ်။အဓိကမော်လီကျူကတော့ဂလီစရောဒီဟ
ဖြစ်ပါတယ်ဂလိုက်ကိုလိုစစ်ဖြစ်စဉ်ဟာအောက်ဆီဂျင်ရတဲ့အခြေအနေမှာပဲဖြစ်ပါစေအောက်ဆီဂျင်မရနိုင်တဲ့အခြေအနေမှာပဲဖြစ်ပါစေဖြစ်ပွားနိုင်တာဖြစ်ပါတယ်ဒီဖြစ်စဉ်လေးဟာဆိုရင်ဘယ်နေရာမှာဖြစ်ပေါ်တယ်လဲဆိုရင်တော့စိုက်တိုဆောလို့ခေါ်တဲ့ဆဲရဲ့စိုက်တိုပလာဇမ်ထဲမှာဖြစ်ပွားနိုင်တာဖြစ်ပါတယ် ဂလိုက်ကိုလိုစစ်လို့ခေါ်တဲ့ဖြစ်စဉ်ဟာဆဲထဲမှာရေးပါတဲ့ဖြစ်စဉ်တစ်ခုလည်းဖြစ်ပါတယ်။ဒါကြောင့်လဲဆိုရင်တော့တီရှူးများအတွက်လိုအပ်တဲ့အဓိကစွမ်းအင်ကိုဂလူးကို့စ်မော်လီကျူးကနေရရှိနိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ ဂလိုကိုလိုစစ်ဖြစ်စဉ်မှာအဆင့်ဆယ်ဆင့်ပါဝင်ပါတယ်ပထမဆုံးအဆင့်မှာကတော့ဂလူးကို့စ်မော်လီကျူးနဲ့စတင်မှာဖြစ်ပါတယ်ဂလူးကို့စ်မော်လီကျူးလေးကိုဖြိုခွဲဖို့ရန်အတွက်စွမ်းအင်လိုပါတယ်လိုတဲ့စွမ်းအင်ကို ATP လို့ခေါ်တဲ့စွမ်းအင်မော်လီကျူးကနေရမှာဖြစ်ပါတယ်ATP ဆိုတာကတော့ adenosine triphosphate molecule ကိုခေါ်တာဖြစ်ပါတယ် ATP molecule မှာရှိနေတဲ့ phosphate လေးဟာဂလူးကို့စ်ရဲ့ carbon number 6 ကိုဝင်ရောက်ဓာတ်ပြုတ်သွားမှာဖြစ်ပါတယ် ဒီလိုဝင်ရောက်ဓာတ်ပြုတ်ဖို့အတွက်အကူအညီပေးတဲ့ enzyme ကတော့ hexokinase လို့ခေါ်ပါတယ် kinase ဆိုတာကတော့ phosphate များဝင်ရောက်ခြင်းကို kinase လို့ခေါ်တာဖြစ်ပါတယ် hexo ဆိုတာကတော့ carbon 6 လုံးကိုပြောတာဖြစ်ပါတယ် ဒါကြောင့်မို့လို့ carbon 6 လုံးပါတဲ့ molecule တွေကို phosphate အုပ်စုများဝင်ရောက်စေနိုင်တဲ့အတွက် ဒီနာမည်လေးကတော့ hexokinase လို့ခေါ်တာဖြစ်ပါတယ် ရလာတဲ့ product ကလေးကိုကြည့်မယ်ဆိုရင် glucose molecule ရဲ့ carbon number 6 မှာ phosphate အုပ်စုဝင်ရောက်နေတာ ဖြစ်တဲ့အတွက် glucose 6 phosphate လို့ခေါ်ဆိုရမှာဖြစ်ပါတယ် glucose 6 phosphate ကို ring structure နဲ့ရေးကြည့်မယ်ဆိုရင်ဓာတ်ချောင်းတောက်ပါတာကိုတွေ့ရမှာဖြစ်ပါတယ်သူ့ကို open chain ပုံစံနဲ့ရေးမယ်ဆိုရင် carbon number 1 မှာ CH လို့ခေါ်တဲ့ aldehyde အုပ်စုရှိပါတယ် carbon number 6 မှာတော့ phosphate အုပ်စုရှိပါတယ်ဒါကြောင့်မို့လို့သူ့ကို aldose လို့ခေါ်ပါတယ် ဒီနေရာမှာ phosphoglucose isomerase လို့ခေါ်တဲ့ enzyme လေးရဲ့အကူအညီကြောင့် carbon number 2 မှာဆိုရင် C double bond O လို့ခေါ်တဲ့ ketone ပုံစံပြောင်းသွားမှာဖြစ်ပါတယ် ဒီ molecule လေးကိုကြည့်မယ်ဆိုရင်တော့ carbon က 6 လုံးရှိပါတယ် carbon number 2 မှာ C double bond O ပြောင်းသွားတဲ့အတွက်ကြောင့် ketose ဖြစ်ပါတယ် ဒါကြောင့်မို့လို့ဒီ molecule ရဲ့နာမည်ကိုတော့ fructose လို့ခေါ်ရမှာဖြစ်ပါတယ် fructose molecule လေးကို down နဲ့ ring structure နဲ့ရေးကြည့်မယ်ဆိုလို့ရှိရင် down 9 ရောက်မှရှိတာကိုတွေ့ရမှာဖြစ်ပါတယ် ဒီ molecule လေးရဲ့ carbon number 6 မှာ phosphate အုပ်စုရှိတဲ့အတွက်ကြောင့်မို့လို့သူ့ရဲ့နာမည်ကတော့ fructose phosphate လို့ခေါ်ပါတယ် phosphoglucose isomerase ခေါ်တဲ့ enzyme ကတော့ phosphate အုပ်စုပါရှိနေတဲ့ glucose molecule လေးတစ်လုံးကို carbon အရင်အတွက်မပြောင်းလဲပဲနဲ့ aldose ကနေ ketose ပုံစံပြောင်းပေးတဲ့အတွက် isomerase လို့ခေါ်တာဖြစ်ပါတယ်
Fructose phosphate molecule ကို ရ ပြီ ဆို ရင် တော့ phosphofructokinase လို့ ခေါ် တဲ့ enzyme ရဲ့ အကူ အညီ နဲ့ ATP molecule မှာ ရှိ နေ တဲ့ phosphate အုပ်စု ဟာ fructose phosphate ရဲ့ carbon number 1 ကို ဝင် ရောက် တွဲ ပြု ရ မှာ ဖြစ် ပါတယ် ဒီ ကာမှာ ရ လာ တဲ့ product လေး ကို ကြည့် မယ် ဆို ရင် fructose molecule ရဲ့ carbon number 1 နဲ့ carbon number 6 မှာ phosphate အုပ်စု ဝင် ရောက် နေ တာ ဖြစ် တဲ့ အတွက် ကြောင့် မို့လို့ fructose 1,6 biphosphate လို့ ခေါ် ဆို ရ မှာ ဖြစ် ပါတယ် fructose 1,6 biphosphate molecule ရ ပြီ ဆို ရင် တော့ သူ့ ရဲ့ carbon number 3 နဲ့ carbon number 4 ကြား က decylase ဟာ aldolase လို့ ခေါ် တဲ့ enzyme ရဲ့ အကူ အညီ ကြောင့် ပြတ် သွား မှာ ဖြစ် ပါတယ် ဒီ ကာမှာ carbon 3 လုံး စီ ပါ တယ် molecule 2 ခု ကို ရ ရှိ မှာ ဖြစ် ပါတယ် ပထမ molecule ရဲ့ carbon number 2 မှာ C double bond O လို့ ခေါ် တယ် ketone အုပ်စု ဝင် နေ တာ ဖြစ် တဲ့ အတွက် ကြောင့် သူ့ ရဲ့ နာမည် ကတော့ dihydroxy acetone phosphate လို့ ခေါ် ပါတယ် ketose အမျိုးအစား ဖြစ် ပါတယ် now molecule တစ်ခု ကို ကြည့် မယ် ဆို ရင် တော့ carbon number 1 မှာ CH အုပ်စု ဝင် နေ တာ ဖြစ် တဲ့ အတွက် ကြောင့် မို့လို့ ဒီ molecule ကို တော့ glycerol dihydroxy phosphate လို့ ခေါ် ပါတယ် သူ ကတော့ aldose အမျိုးအစား ဖြစ် ပါတယ် ဒါ ကြောင့် မို့လို့ fructose 1,6 biphosphate ဟာ ဆို ရင် ketose အမျိုးအစား ဖြစ် ပါတယ် ketose အမျိုးအစား က နေ aldose ပုံစံ ကို ပြောင်း သွား တာ ဖြစ် တဲ့ အတွက် ကြောင့် enzyme ရဲ့ နာမည် က aldolase လို့ ခေါ် တာ ဖြစ် ပါတယ် dihydroxy acetone phosphate လေး ਆ နေပြီးတော့ သူ ਆ နေပြီးတော့ လျှင်မြန် စွာ ပဲ glycerol dihydroxy phosphate molecule အဖြစ် ပြောင်း လဲ သွား ပါတယ် ဒီလို လျှင်မြန် စွာ ပြောင်း လဲ သွား ဖို့ အတွက် အကူအညီ ပေးခဲ့ တဲ့ enzyme ကတော့ triphosphate isomerase ပဲ ဖြစ် ပါတယ် isomerase လို့ ပြော တဲ့ အတွက် carbon ရေ အတွက် ပြောင်း လဲ ခြင်း မရှိ ပါဘူး ဒါပေမဲ့လို ketose ကနေ aldose ကို ပြောင်း သွား မှာ ဖြစ် ပါတယ် ဒါကြောင့် မို့လို့ glycerol dihydroxy phosphate molecule လေးဟာ ဒီ အချိန် ਆ စတဲ့ ပြီးတော့ molecule နှလုံး ရလာပြီ ဆိုတာကို မှတ်ထားရအောင်မှာ ဖြစ် ပါတယ် glycerol dihydroxy phosphate molecule ဟာ ဆိုလို့ရှိရင် glycerol dihydroxy phosphate dehydrogenase လို့ ခေါ် တဲ့ enzyme ရဲ့ အကူအညီ ကြောင့် carbon number 1 မှာ ရှိ နေ တဲ့ hydrogen လေးဟာ NAD molecule နဲ့ ပေါင်း ပြီးတော့ NADH လို့ ခေါ် တဲ့ စွမ်းအင် molecule လေး ထွက် လာ မှာ ဖြစ် ပါတယ် ဒီ နေရာ မှာ glycerol dihydroxy phosphate molecule ဟာ 2 molecule ဖြစ် တဲ့ အတွက် ရလာ တဲ့ စွမ်းအင် ကလည်း NADH က 2 NADH ဖြစ် တယ် ဆိုတာကို မှတ်ထား မှာ ဖြစ် ပါတယ် ဒီ hydrogen လေးရဲ့ နေရာ မှာ တော့ cytoplasm ထဲ မှာ ရှိ နေ တဲ့ inorganic phosphate က ဝင် ရောက် တက် ပြု မှာ ဖြစ် ပါတယ် ဒါကြောင့် မို့လို့ glycerol dihydroxy phosphate molecule glycerol dihydroxy phosphate dehydrogenase enzyme လေးဟာ ဆိုလို့ရှိရင် function တစ်ခုကို လုပ်ဆောင် ရတာ ဖြစ် ပါတယ် ပထမ function ကတော့ hydrogen ကို ထုတ်ပေး ရတာ ဖြစ် ပါတယ် ဒုတိယ function ကတော့ cytoplasm ထဲမှာ ရှိ တဲ့ inorganic phosphate ကို ဝင် ရောက် တက် ပြု စေ ရတာ ဖြစ် ပါတယ် ဒါကြောင့် ရလာ တဲ့ product လေးကို ကြည့် မယ် ဆိုရင် carbon number 1 မှာ phosphate carbon number 3 မှာ phosphate ဝင် နေတာကို တွေ့ ရ မှာ ဖြစ် ပါတယ် carbon ရေ အတွက် က 3 လုံး ဖြစ် တဲ့ အတွက် ကြောင့် မို့လို့ 1 3 biphosphoglycerate လို့ ခေါ် ဆို ရ မှာ ဖြစ် ပါတယ် 1 3 biphosphoglycerate molecule ရ လာ ပြီ ဆိုရင် phosphoglycerokinase လို့ ခေါ် တဲ့ enzyme ရဲ့ အကူအညီ ကြောင့် carbon number 1 မှာ ရှိ နေ တဲ့ phosphate အုပ်စု ဟာ ATP molecule နဲ့ ပေါင်း ဆက် ပြီး ATP လို့ ခေါ် တဲ့ စွမ်းအင် molecule လေး စတင် ပြီးတော့ ထွက် လာ မှာ ဖြစ် ပါတယ် ဒီ နေရာ မှာ 1 3 biphosphoglycerate molecule ဟာ 2 molecule ဖြစ် တဲ့ အတွက် ကြောင့် မို့လို့ ရလာ တဲ့ ATP molecule ဟာ လည်း 2 ATP molecule လို့ မှတ် ထား ရ တော့ မှာ ဖြစ် ပါတယ် ရလာ တဲ့ product လေး ကို ကြည့် မယ် ဆို ရင် တော့ carbon number 1 မှာ phosphate ရှိ တော့ ပဲ carbon number 3 မှာ ပဲ phosphate အုပ်စု ကျန် နေ ခဲ့ တယ် ဒါကြောင့် မို့လို့ ဒီ molecule လေးကို 3 phosphate glycerate လို့ ခေါ် ဆို ရ တာ ဖြစ် ပါတယ် ဒီ နေရာ မှာ enzyme ရတော့ phosphoglycerokinase လို့ ခေါ် ပါတယ် phosphate အုပ်စု ထွက် သွား တာ ဖြစ် တဲ့ အတွက် enzyme ရဲ့ နာမည် ဟာ kinase နဲ့ အဆုံး သတ် နေ တာ ဖြစ် ပါတယ် phosphate ဝင် နေ တဲ့ glycerate အုပ်စု တွေ ကနေ phosphate ထွက် သွား တာ ဖြစ် တဲ့ အတွက် phosphoglycerokinase လို့ အမည် တွင် တာ လည်း ဖြစ် ပါတယ် 3 phosphoglycerate molecule ရ လာ ပြီ ဆို ရင် တော့ phosphoglycerolmutase လို့ ခေါ် တဲ့ enzyme ကြောင့် carbon number 3 မှာ ရှိ နေ တဲ့ phosphate အုပ်စု ဟာ carbon number 2 ကို ပြောင်း ရွှေ့ သွား မှာ ဖြစ် ပါတယ် mutase ရဲ့ အဓိပ္ပာယ် က တော့ phosphate အုပ်စု ညာ နေရာ ရွှေ့ ပြောင်း ခြင်း လို့ အဓိပ္ပာယ် ရ ပါတယ်
ဒီအန်ဇိုင်းရဲ့အကူအညီကြောင့်ရလာတဲ့ပရိုဒတ်ဟာကာဗွန်နံပါတ်3မှာဖော့စဖိတ်ဝင်နေရတာကနေကာဗွန်နံပါတ်2ကိုပြောင်းရွှေ့သွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့ဖော့စဖိတ်အုပ်စုဟာကာဗွန်နံပါတ်2မှာရောက်နေတာဖြစ်ပါတယ်။ဒါကြောင့် 2 phosphoglycerate molecule ရလာပြီဆိုရင်တော့အီနိုလေးစ်လို့ခေါ်တဲ့ရေဝဖယ်ထုတ်ပေးနိုင်တဲ့အင်ဇိုင်းရဲ့အကူအညီကြောင့်ကာဗွန်နံပါတ်2မှာရှိနေတဲ့ဟိုက်ဒရိုဂျင်ရဲ့ကာဗွန်နံပါတ်3မှာရှိနေတဲ့ OH ရဲ့ပေါင်းစပ်ပြီးတော့H2O လို့ခေါ်တဲ့ရေမော်လီကျူးလေးထွက်လာမှာဖြစ်ပါတယ်။ရလာတဲ့ပရိုဒတ်ကိုကြည့်မယ်ဆိုရင် ဒီမော်လီကျူးလေးရဲ့နာမည်ကတော့ဖော့စဖိုအီနိုပါရူဗစ်အက်ဆစ်လို့ခေါ်ပါတယ်။ဖော့စဖိုအီနိုပါရူဗစ်အက်ဆစ်မော်လီကျူးလေးရလာပြီဆိုရင်တော့ပါရူဗစ်ကိုင်းနေစ်လို့ခေါ်တယ်။ဖော့စဖိတ်အုပ်စုများဝင်းကျင်ထွက်ခြင်းမှာအကူအညီပေးတဲ့အင်ဇိုင်းရဲ့အကူအညီကြောင့်ကာဗွန်နံပါတ် 2မှာရှိနေတဲ့ဖော့စဖိတ်အုပ်စုဟာ ATP molecule ကိုဒုတိယကြိမ်ရရှိလာမှာဖြစ်ပါတယ်။ဖော့စဖိုအီနိုပါရူဗစ်အက်ဆစ်မော်လီကျူးလေးဟာ2 ATP molecule ဟာလဲ2 ATP ဆိုတာကိုမှတ်ထားရမှာဖြစ်ပါတယ်။ဒါကတော့ဒုတိယကြိမ်စွမ်းရင်ထွက်လာတာဖြစ်ပါတယ်။ရလာတဲ့ product ကလေးကိုကြည့်မယ်ဆိုရင်တော့ glycolysis ရဲ့ end product ဖြစ်တဲ့ပါရူဗစ် molecule နှလုံးကိုရရှိလာတာတွေ့ရမှာဖြစ်ပါတယ်။ glycolysis cycle ကိုလေ့လာမယ်ဆိုရင်ခန္ဓာနှစ်ခုခွဲပြီးတော့လေ့လာလို့ရပါတယ်။ပထမခန်းခန္ဓာကတော့ glucose molecule ကနေပြီးကာဗွန် 3လုံးပါတဲ့ glycerol hydrophosphate molecule ရတဲ့အဆင့်ကြီးပထမပိုင်းခန္ဓာဖြစ်ပါတယ်။ဒီပိုင်းမှာကြည့်မယ်ဆိုရင် glucose molecule ကို glycerol hydrophosphate ဖြစ်ဖြိုခွဲဖို့အတွက်စွမ်းအင်ကို2ကြိမ်သုံးခဲ့ပါတယ်။ဒါကြောင့်မို့လို့2ATP အသုံးပြုခဲ့တယ်လို့အဓိပ္ပာယ်ရပါတယ်။ဒီကမ်းမှာတော့စွမ်းအင်ကိုမထုတ်ခဲ့ပါဘူး။ဒုတိယပိုင်းမှာတော့ရလာတဲ့ glycerol hydrophosphate molecule နှလုံးကိုဖြိုခွဲရတာကနေNADH လို့ခေါ်တဲ့ molecule နှလုံးစတင်ရရှိလာပါပြီ။ဒါလေးကတော့စွမ်းအင် molecule တစ်ခုဖြစ်ပါတယ်။ရလာတဲ့ product တွေကို pyruvate molecule ရတဲ့အထိဆက်လက်ဖြိုခွဲတဲ့အခါမှာ ATP molecule ကို2ကြိမ်ထုတ်ပေးခဲ့ပါတယ်။ဒါကြောင့်မို့လို့စုစုပေါင်းအားဖြင့် 2 ATP 2ကြိမ်ထုတ်ခဲ့တာဖြစ်တဲ့အတွက် 4 ATP လို့မှတ်ယူရမှာဖြစ်ပါတယ်။ဒါကြောင့် glycerol ရဲ့ဒုတိယအပိုင်းခန္ဓာမှာ စွမ်းအင် molecule ကို 2NADH ဆိုပြီးတစ်ကြိမ်ထုတ်ပေးခဲ့ပါတယ်။ပြီးရင် 2 ATP ဆိုပြီးနှစ်ကြိမ်ထုတ်ပေးခဲ့တဲ့အတွက်ရလက်ကတော့ 4 ATP ရခဲ့တာဖြစ်ပါတယ်။အစာပိုင်းကဏ္ဍမှာအသုံးပြုခဲ့တဲ့ ATP molecule အရေအတွက်ဟာ 2 ATP ဖြစ်တဲ့အတွက်ကြောင့်ဒီဖြစ်စဉ်တစ်ခုလုံးမှာ glucose ကနေပြီးတော့ pyruvate molecule အထိပြိုကွဲတဲ့အဆင့်မှာအသရေအနေနဲ့ကတော့ ATP molecule ဟာနှလုံးမဲ့ကျန်နေတာဖြစ်ပါတယ်။ glycolysis cycle ရဲ့နောက်ဆုံးရလဒ်များကိုလေ့လာကြည့်မယ်ဆိုရင် pyruvate molecule ကနှလုံးရပါတယ်။ရလာတဲ့ pyruvate molecule ဟာ mitochondrial matrix တဲကိုဝင်ရောက်ပြီးတဲ့အခါမှာ reaction များကိုဆက်လက်လုပ်ဆောင်သွားမှာဖြစ်ပါတယ်။ပြီးတဲ့အခါမှာစွမ်းအင်တွေကိုအမြောင်များထုတ်ပေးနိုင်မှာဖြစ်ပါတယ်။ glycolysis ကနေပြီးတော့အသရေရရှိခဲ့တဲ့ ATP molecule နှလုံးကတော့ cytoplasm ထဲမှာကျန်ရစ်ခဲ့ပြီးဆဲကဆက်လက်အသုံးပြုမှာဖြစ်ပါတယ်။ နောက်တစ်ခုကတော့ NADH နှလုံးဖြစ်ပါတယ်။ဒီ molecule နှလုံးကတော့ electron transport chain ထဲကိုဝင်ရောက်ပြီးလုပ်ငန်းတာဝန်များကိုဆက်လက်ထမ်းဆောင်သွားမှာဖြစ်ပါတယ်။ဒါတွေကတော့ဆီယာမရဲ့ပြင်ဆင်ထားတဲ့မိခွန်းလေးတွေဖြစ်ပါတယ်။ဒီ glycolysis cycle ကိုလေ့လာပြီးတဲ့အခါမှာဒီမိခွန်းများကိုဖြည့်ဆို့နိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။